လေးရဲ့ခေါင်းစဉ်ကတော့တန်ဆောင်တီဝိုင်းလေးနဲ့စောင်းရဲ့မျက်နှာဖုံးပုံကတော့ဣဒ္ဓသင်္ကေတတွေပြန်ဝေးနေတဲ့အစိမ့်နှုတ်ရောင်နောက်ခံပေါ်မှာချစ်စရာကလေးငယ်လေးတွေအချင်းတီဆိုနေကြတယ်သူတို့လေးတွေကတော့ဘဲဟုပုံလေးနဲ့အနားသက်ထားပြီးအဲ့ဒီဘဲဟုပုံလေးမှာအဝါရောင်တောက်တောက်လေးချဲ့ထားတယ်တန်ဆောင်တီဝိုင်းလေးဆိုတဲ့အတိုင်းသသမိမိတို့လက်ထဲမှာတူရိယာပစ္စည်းတစ်မျိုးစီနဲ့လေပန်းရောင်ကောင်ဝင်လေးနဲ့သမီးလေးကချက်တူလေးစပိုရှက်အစင်းချားလေးနဲ့တသားလေးကတော့ဘုံတသိက်ွက်ကောင်ဝင်လေးနဲ့မမီလေးကလက်ခွေးနှစ်ချက်ကိုတစ်ဖက်စီမှာကိုင်းလို့ဒီဘက်ကတကြံပန်းကုန်းနဲ့မမီလေးကတော့မိုက်ခရိုဖုန်းကိုကိုင်းထားတယ်ညာဆွန်ကသပင်းလေးနှစ်ဖက်ခွဲစီထားတယ်မမီလေးကတော့ဂီတာလေးကိုဟန်ပါပါကိုင်းလို့အနောက်တန်းကသမီးလေးတယောက်ရဲ့လက်ထဲမှာလဲဝလက်ခုပ်လေးကိုတွေ့နေရတယ်သမ်းမျက်နှာတင်ကာလိုက်ခုံလိုက်ကစားရအောင်အင်္ဂလိပ်စလုံးလေးတွေနဲ့အကောင်ပုံလေးတွေပါတဲ့အယောင်ဆုံးပေါ်စိုးလေးပေါ်မှာသူတို့လေးတွေထိုင်နေကြတယ်တသားနှစ်ယောက်မှာတယောက်ကအင်းကြီးအမဲလေးဝတ်ထားပြီးဂီတာလေးကိုကင်ထားတယ်အစင်းရဝတ်ထားတဲ့သားလေးကတော့မိုက်ခရိုဖုန်းကိုကင်ပြီးအချင်းဆိုနေတယ်လေမိမိလေးတွေကတော့တယောက်ကအညိုရောင်နဲ့တယောက်ကအစင်းရောင်လေးဝတ်ထားတယ်တဲ့နဲ့မိမိလေးတွေကပန်းရောင်လေးတွေဝတ်ထားတယ်။အညိုရောင်ဝတ်ထားတဲ့မိမိနဲ့ပန်းရောင်ဝတ်ထားတဲ့မိမိလေးကဘုံတစ်ခုစီကင်ထားကြတယ်။ထိတ်ဆုံးကစက်တောင်စီနဲ့ပန်းရောင်မိမိလေးကတော့ချလူလေးကိုကင်ထားတယ်။နောက်ထပ်ပန်းရောင်သမီးလေးကပလွေလေးကင်ထားပြီးတော့အစင်းရောင်သမီးလေးရဲ့ရှေ့မှာတော့ပတ်တလားလေးချထားတယ်ကွယ်။စာမျက်နှာနှင်းကျင်ကျင်လေးကကောင်းနေဒီလိုဒီလိုကနိုင်တယ်ဒါပေမဲ့ကျင်ကျင်ကဖို့ချင်းလိုတယ်အပြာရောင်နောက်ခံပေါ်မှာဂါဝန်ပန်းရောင်လေးနဲ့ကနေတဲ့ချစ်စရာမိမိလေးကတော့ကျင်ကျင်လေးပေါ့တနခါလိမ့်ထားတာကလည်းဖွေးလို့ဒါပေမဲ့ကျင်ကျင်လေးကဖို့ချင်းဆိုမဲ့သူလုံးနေပါတယ်တဲ့ဘသူကများချင်းဆိုပေးမှာပါလိမ့်စာမျက်နှာတုံးတဲ့တဲ့ကတချင်းကောင်းကောင်းဆိုနိုင်နေမြမြကြွကြွဆိုပြမယ်ဟေးဟေးတချင်းဆိုပေးမဲ့သူကတော့တဲတဲပါပဲကွယ်အပြာရောင်နောက်ခံမှာအစိမ်းရောင်ဝမ်းဆက်လေးနဲ့တချင်းဆိုနေတဲ့တဲတဲလေးကလည်းတနခါတွေဖွေးနေတာပဲသူ့ဝင်းချင်းရင်ပတ်မှာလဲအင်ဂရီဘက်အယုတ်လေးတွေနဲ့တီချာကြည့်လိုက်တော့တဲတဲဟာပန်းလေးတစ်ဝင်းတောင်ပန်းထားလိုက်သေးတယ်စာမျက်နှာလေးနုံနုံကပတလာတီတက်တဲ့တန်စင်ညီညီတီးပေးမယ်တိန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 ်ဟောလာပြီနော်နောက်တရသူကတော့နုံနုံပါအပြာရောင်နောက်ခံမှာဖြူရောင်ကောင်ဝင်လေးဝင့်ပြီးပတလာကိုပုံမုံလေးထိုင်ကြည့်နေတာပစက်ကလေးပါဟနေပုံထောက်တော့ချင်းလေးပါညင်းနေပုံပဲစာမျက်နှာကဒါဆိုရင်ပြီးပြီးကဘုံတီးတက်တယ်အားနဲ့မနဲ့တီးပေးမယ်ဘုံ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 လေးကိုပြုံပြုံကြီးတီးနေတဲ့တသားလေးရဲ့နာမည်ကတော့ပြပြတဲ့ဘုံကညာဘက်နဲ့ပွေထားပြီးဘယ်လက်ကိုမန်ပါပါမြောက်နေပုံကတကယ်အနုပညာရှင်ကြီးအတိုင်းပဲစာမျက်နှာချပြေရှုံးကဂီတာတီးရတဲ့ဟန်နဲ့ပန်နဲ့တီးအောင်မယ်ဒင်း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 ဂီတာတီးနေတဲ့သမီးလေးရှုံးရှုံးကလည်းစတိုင်ကျလိုက်တာအင်းကြီးလေးကအမဲရောင်စကက်ပန်းရောင်လေးကအထက်ထက်လေးတွေနဲ့ခြေအိတ်အဖြူလေးကလည်းစွတ်ထားသေးသပင်လေးကိုလည်းထင်းချိုးပန်းရောင်လေးတွေနဲ့နှစ်ဖက်ခွဲစီးထားတယ်ဂီတာကိုကင်ပြီးတချင်းဆိုနေတာတော်တော်နားထောင်ကောင်းမဲ့ပုံပဲစာမျက်နှာခုနှစ်ဖုံးမြက်ကပလီမုတ်တက်တယ်အားကုန်မုတ်ပေးမယ်တော်တီးတော်ဒီတစ်ခါဖြိုပြင်းမဲ့သူကတော့တတာဖုံမြက်ပါတတာကအပြာရောင်ဝမ်းဆက်လေးဝတ်ပြီးပလွေကိုဟန်ပါပါမှုတ်နေတာခြေပနောင်လေးတစ်ဖက်တောင်ကြွားလို့တယောက်တစ်မျိုးတော်ကြတာနော်ခေါင်းစဉ်လေးအတိုင်းတန်ဆောင်တီဝိုင်းလေးတစ်ခုတော့ဖွဲ့လို့ရနေပြီစာမျက်နှာရှင်တွန်တွန်ကချလူတီတက်တယ်လက်ကိုမြောက်ပြီးတီးပေးမယ်ချွင်းချွင်းချွင်းဟာဒီတစ်ခါချလူလေးကိုတီးမဲ့သူကဘယ်သူများဖြစ်မလဲသမီးလေးတွန်းတွန်းဖြစ်ပါတယ်တွန်းတွန်းကလက်တစ်ဖက်လုံးကိုမြှောက်ထားပြီးဒ
တစ်ဖက်ကချက်လူလေးကိုကင်ထားတာသူလေးဝတ်ထားတဲ့အင်ဂျီလေးကအဝါအပြာအစိမ့်ပန်းရောင်နဲ့ဖြူလေးတွေရောဆက်ထားတဲ့စင်ကြားလေးသူ့စပင်တော်တော်လေးမှာဘီးကုတ်လေးကလည်းကောက်ထားသေးတယ်သူလဲချက်လူပညာရှင်ပဲပေါ့ဆမ်းမျက်နှာကိုအေးအေးလဲနဲမှုတ်တဲ့ပါကြီးဖောက်အောင်မှုတ်လိုက်မယ်တီတီဒီတစ်ခါနဲ့ကြရတဲ့ဂီတပညာရှင်ကတော့အိမ့်အိမ့်ဖြစ်ပါတယ်သူလေးကတော့နှဲတူရိယာကိုအပြင်းပြင်းမှုတ်နေတာနှဲကလေမှုတ်တူရိယာဆိုတော့မှုတ်နေလိုက်တာအားလေးကိုဖောက်လို့သူ့နှဲလေးကလည်းချစ်စရာလေးနော်နီဝါစိမ့်အလုံးလေးတွေတွဲလောင်းကြနေတာကလေးတို့ကြိုက်ပေါ့စာမျက်နှာ30ဖူဖူကလည်းကွင်းတီးတက်တယ်စေချာညင်ညီတီးလိုက်မယ်ချမ်းချမ်းချမ်းပူပူရဲ့လက်ကွင်းကလည်းအနီးအပြားစိမ့်ဘွားလေးတွေနဲ့လေပူပူကစစ်ကွက်ကားဝန်လေးမှာဖေးပြားပါတဲ့ခက်ဘက်လေးနဲ့ပတ်ထားတယ်ခြေတစ်ဖက်ကိုနည်းနည်းလေးကြောခေါင်းလေးကိုခက်မမော့လေးနဲ့လက်ကွင်းကိုတီးနေတာချွမ်းချွမ်းဆိုတဲ့အတန်တောင်ကြားနေရတယ်လို့ပဲစာမျက်နှာဆက်တယ်တို့ရေအားလုံးတီးမို့ကြမယ်ဘသူပါအောင်မလဲကွယ်ဟောဟူမာဘလဲခုံးနဲ့ရိုးရိုးလာနေတဲ့ဘသူသူတီးမို့ရအောင်ကွယ်ဒီတော့ပညာရှင်ကြီးတွေစုပေါင်းပြီးတီးကြမှောက်ကြတော့မယ်နော်အုပ်စုလိုက်ထိုင်နေတာလူတော့မစုံသေးဘူး6ယောက်ပဲရှိသေးတယ်ဟောဟိုမှာယုံယုံလာနေပါပြီသူလေးကတော့ဝလက်ခုတ်လေးကိုပွေးလို့အင်းကြီးပန်းရောင်ပေါင်းမီအပြာရင့်လေးဝတ်ထားတယ်ယုံယုံလာပြီဆိုတော့ဘသူတွေကြံနေသေးလဲစာမျက်နှာစနစ်အားလုံးတူတူဆုံးတီးပေးရောရှင်ဆရာတန်းဆုံးတီးဝိုင်းလေကဲအားလုံးလူဆုံးပါပြီတဲတဲနိုနိုပြပြပြရှင်ဖုံးမြက်တွန်းတွန်းအိမ့်အိမ့်ဖူးဖူးနဲ့ယုံယုံအားလုံးကဝိုင်းထိုင်နေကြပြီကျင်ကျင်လေးကကနေရွံ့ရွံ့ကလည်းဝလက်ခုတ်လေးမြောက်ပြီးမတ်တက်ရက်နေတယ်တွန်းတွန်းကလည်းချလူလေးကိုလက်နှစ်ဖက်နဲ့ခေါင်းပေါ်တင်ပြီးမတ်တက်ရက်နေတယ်အားလုံးအတူတူဆိုးကြတီးကြနဲ့ပျော်ရွှင်စရာတန်ဆုံတီးဝိုင်းလေးပြည့်စုံသွားပြီပေါ့ကလေးတို့ရောဘလိုဂီတကျူရီယာကိုစိတ်ဝင်စားကြပါသလဲတယောက်နဲ့တယောက်ကတော့ကျွမ်းကျင်မှုတွေမတူနိုင်ဘူးလေဒါပေမဲ့မတူညီတဲ့ကလေးတို့ရဲ့အရေးသွေးတွေကိုအားလုံးပေါင်းစည်းလိုက်မယ်ဆိုရင်ပြည့်စုံတဲ့အင်အားတစ်ခုဖြစ်လာမှာအသေးချပါပဲ။ကလေးတို့အားလုံးကျန်းမာပျော်ရွှင်ကြပါစေကွယ်။